ခုချိန်ထိတော့ကျွန်တော်တို့ဒါဟိုအငင်းရယူသွားတော့ဘာလို့မရှိသေးဘူးနံပါတ်2အချက်ကတော့အဲယခင်လိုမဖြစ်ပါဘူးလို့ကျွန်တော်ပြောချင်တယ်ကျွန်တော်ဒီရွေးကောက်ပွဲနာနီးပါပြီ2010 2015ပေါ့နော်အခု20ဆိုတော့အသုံးချိန်မြောက်ရွေးကောက်ပွဲပေါ့ရွေးကောက်ပွဲနာနီးတဲ့အချိန်မှာတက်မတော်ရဲ့ရာရှိကြီးတွေဒါမှမဟုတ်လည်းအချို့ပေါ့အဆင့်သူ့အဆင့်ဆင့်လိုက်ရှိတဲ့သူ့ပုံကိုရာတက်မတော်ကနေပြီးတော့ဒီနှုတ်ထွက်ကြပြီးတဲ့အခါမှာသူတို့တက်ဆိုင်ရာယုံကြည်ရာပါတီရနေရွေးကောက်ပွဲဝင်ကြတဲ့အဆင့်လာရှိပါခင်ဗျာအဲ့တော့အခုရောဒီတက်မတော်ရဲ့ဒီထိပ်ပိုင်းကောင်းဆောင်နေတဲ့နေပြီးတော့ဒီတက်ကနေပြီးတော့ဒီနှုတ်ထွက်ခွင့်တင်လာတော့လကောင်းဒါမှမဟုတ်အကြောင်းမျိုးနဲ့ပေါ့နော်ထွက်ပြီးတော့ဒီရွေးကောက်ပွဲဝင်မှုပြင်ဆင်တဲ့အပိုင်းတွေပေါ့ဒါမှမဟုတ်ရွေးကောက်ပွဲဝင်ဖို့အတွက်တက်ကနေနှုတ်ထွက်သွားတဲ့သူတွေပုံကိုရများရှိပါသလားခင်ဗျာပြောလို့ရရင်ပြောပြပါခုချိန်ဒီမရှိသေးပါဟုတ်ကဲ့ခုချိန်ဒီမရှိသေးပါဘူးအဲကျွန်တော်ပြောလို့တော့နောက်တစ်ချက်ပြောလို့တော့လည်းခုချိန်ဒီမရှိသေးဘူးအဲယခင်ပေါ့နော်ဒါလည်းမီဒီယာတွေကလည်းမေးတာဒါ तू ကတာရကကိုမေးတာဟုတ်ယခင်ဖြစ်စဉ်တာရကတွေကိုကြည့်ပြီးမှယခင်ကဒီလိုမျိုးရှိခဲ့တယ်ခုရှိမလားတော့ရှိပါအဲကျွန်တော်ပြောလို့ရယခင်အတိုင်းတော့မဖြစ်ပါဟိုယခင်လို့မဖြစ်ဘူးပေါ့မဖြစ်ဘူးဆိုတော့ဟိုကျွန်တော်ဥပမာဒီနေပြည်တော်မှာဆိုဒီရသည်မျိုးနဲ့တက်မျိုးတော့ဖြစ်တဲ့နေရာမှာပေါ့လေအရင်ဟိုဗိုလ်ချုပ်ကြီးလာတဲ့ဝင်ပြိုင်နေလည်းဖြစ်နေလည်းရှိတာဆိုတော့ဒီတက်မျိုးနဲ့အများသူမှာတော့အနေသားယူပြီးဝင်ပြိုင်တာ哦တော့အလားတူမဖြစ်ဘူးဆိုတော့ကျွန်တော်တို့အရင်အဲ့တော့ဒီပြည်တော်ခန့်ရေးဖွံ့ဖြိုးရေးပါတီကလည်းဒီတက်မတော်တာတွေဒီပေါ်ဟိုအနေသားယူပါတီကနေပြီးတော့ဒီလက်ခံလက်မှုကိုသူတို့အနေနဲ့ဟိုမရှိတော့ဘူးဆိုတော့ထုတ်ပေါ်ပြောထုတ်တာရှိတော့ဘလို့အလားတူဖြစ်နေမှုမရှိဘူးလို့ဆိုလိုချင်တာလည်းအသေးစိတ်လေးပြောပြီးလို့ရှင်းပြပြီးလို့ရမလားအသေးစိတ်တော့ကျွန်တော်ပြောနိုင်မှုရခိုင်လုံးမရှိဘူးဆိုတာကျွန်တော်ပြောခဲ့လို့ပဲအဲခမတို့တွေ့ကြည့်ပေါ့ဟိုရွေးကောက်ပွဲမှာဒီနေ့ကျွန်တော်တို့ဒါ25ရက်နေ့ရှိပြီဒါ9ရက်နေ့အထိကျွန်တော်ကစည်ရင်သွင်းရမှာ9ရက်နေ့အထိ9ရက်နေ့အထိစည်ရင်လက်ခံတာဖြစ်တယ်တချို့လည်းပြောပြီးပြီဒီရည်ဒီတော့ဒီတချို့ပါတီတွေတချို့ပါတီတွေဒီရွေးကောက်ပွဲပေါ့နော်အမိစင်းနေရွေးကောက်ခံတဲ့လူတွေပေါ့နော်ရွေးကောက်ခံမဲ့လူအမိစင်းနေထုတ်ပြန်တဲ့အချိန်မှာတော့ရှင်းသွားမှာဖြစ်တယ်ကျွန်တော်ပြောနိုင်တာကတော့အခုနပြောလို့ခုချိန်ထိတော့ကျွန်တော်တို့ဒါဟိုအငင်းသားယူသွားတော့ဘာလို့မရှိသေးဘူးနံပါတ်2အချက်ကတော့အဲရခင်လိုမဖြစ်ပါဘူးလို့ကျွန်တော်ပြောချင်တယ်ရခင်လိုမဖြစ်ပါဘူးလို့ပြောချင်တယ်ဟိုတက်မတော်ကာဝေးဦးတီချုပ်ဟိုဗိုလ်ဝင်မင်းအောင်လိုင်ပေါ့ဟိုသူကတော့ကျွန်တော်တို့ဒီအသက်ဆောက်တယ်ပြေးပါမယ်ဟိုတက်မတော်ဦးရေရာဒီအိဆိုင်ရင်တိုးတိုးပြီးတော့ဟိုဖြစ်နေတာပေါ့လေအခုရကော့ဝဲပြီးသွားတော့လေသူတက်မတော်နေရာနေပြီးတော့တက်မတော်ပေါ့ဟိုအစင်းချင်းဟိုနိုင်ငံလေးရသုံးတဲ့လူတွေကသုံးတဲ့နေရာရှိတော့လေဒီဘယ်တော့ရောက်မှာတက်မတော်ကနေပြီးတော့ပြင်ဆင်အနားယူမှုပေါ့နော်ဟိုဒီစင်နာမျိုးရှိတယ်ဘယ်တော့လောက်များကာလာဖြစ်နိုင်မလဲပေါ့အဲ့ဒါလေးထုတ်ပေါ်ပြောထုတ်ရရင်ပြောပြပါလားဗျာဟုတ်အဲ့ဒီကိစ္စနဲ့ပတ်သက်လို့ကတော့ကျွန်တော်ခဏခဏပြောပြသားဖြစ်ပါတယ်ခဏခဏပြောပြသားဆိုတာနိုင်ငံတာဝန်ထမ်းဆောင်ဖို့နဲ့နဲ့ကတော့ကျွန်တော်တို့ဒါဟိုအတွေ့အကြုံရတော့၎င်းဒါလုပ်ခဲ့တဲ့လုပ်ငန်းတွေရတော့၎င်းဒါနိုင်ငံတာဝန်ထမ်းဆောင်နိုင်ဖို့အတွက်အသင့်ရှိပါတယ်အခုနပြောတဲ့ဟာတွေကတော့ကျွန်တော်တို့ဒါပြောဖို့တော့စောပါသေးတယ်